Sala Yue, Seara, Dauda, Vadanda, Sandavara, Tana Mu, Tudana, Vadaviane, Sao Towe, Yetana, Motida, Seara, Pia, Sanya, Bina, Vaya, Yote, Swa, Liao Tap, and Ja Abadi Pia. ကတောနှင့်သူတေသနာလုပ်ငန်းများကောင်းစဉ်ဖြင့်စာတန်းတင်သွင်းဖတ်ကြားမည်အရှင်ကုမာရအင်းတော်ဌာနစုမူသူတေသနာဘာသာပြန်နှင့်စာအုပ်ထုတ်ဝေရေဌာနအားစာတန်းဖတ်ကြားတင်သွင်းပေးနိုင်ပါယံလျောက်ထားပန်ကြားအပါတိဖျားကြောက်တော်မူလာကြကုန်သော ပါမောက်ခကျုပ်ဆရာတော်အမှုရှိတော်ဆရာတော်တန်ခါတော်များနှင့်တကွာအဲ့ပရိဒတ်အပေါင်းတို့အားမင်္ဂလာပါလို့ရှိဥစွာနှုတ်ခွန်းဆက်တာပါတယ်ဗျာဖျားတပည့်တော်ကတော့သူတေနာဘာရာပြန်နှင့်စာအုပ်ထုတ်ဝေရေဌာနမှအရှင်ကုမာရဖြစ်ပါတယ်ဗျာ ဒီကောင်းစဉ်နဲ့တူဖျားတပည့်တော်အနေနဲ့အချက်၃ချက်ဖြင့်တင်တွင်ဆွေးနွေးလိုပါတယ်ဗျာပထမအဦးဆုံးအချက်ကတော့တက္ကသိုလ်၏ဆိုလိုရင်းအဓိပ္ပာယ်ဖြစ်ပါတယ်ဗျာနောက်တစ်ချက်ကတော့သူတေသနာဘာသာပြန်နှင့်စာအုပ်ထုတ်ဝေရေဌာနအကြောင်းဖြစ်ပါတယ်ဗျာနောက်ဆုံးအချက်ကတော့တက္ကသိုလ်ရဲ့အဆင့်တန်းကိုခွဲခြားတတ်မှတ်ရာမှာသူတေသနာလုပ်ငန်းရဲ့အရေးပါမှုအကြောင်းပဲဖြစ်ပါတယ်ဗျာရ
Pichang, Oxford Lanna Dictionary Ma Pumbia Habare Pia. Tu ye Muyenzak Longaro, Junibasita Sure, Letem Barazagani, Sender Lajem Chipare Pia. Siane Debido Poehue, a Debe Yabare Pia. Rajamulo, Junibasidi Sura, Siadabi Ninusua Chin, Pinya Denjay Sanya, Gondube Dumia, Ama Kanje, Pupi 90. တရားဝင်အဖွဲ့အစည်းတစ်ခုဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ယူနီဘာစီတီဆိုတဲ့အင်္ဂလိပ်စကားလုံးနဲ့တက္ကသီလဆိုတဲ့ပါဠိဝေါ်ဟာရတို့ရဲ့အဓိပ္ပာယ်ဆက်ဆက်ပုံပဲဖြစ်ပါတယ်ခင်ဗျာတက္ကဆိုတာတက္ကခန္ဓာအမည်ရတဲ့နိုင်ငံတစ်ခုကိုအုပ်ချုပ်ခဲ့တဲ့ရှေးခေတ်မင်းသမီးရဲ့အမည်ဖြစ်ပါတယ်ခင်ဗျာတက္ကသီလဆိုတာကတော့ထိုတက္ကမင်းကြီ
ตีลาสุราอ่ะรอเลอะถะโดมโหเลลามุสัญญาวารณาဖြစ်ပါတယ်ဗျာတက္ကတီလာဆိုတာရုပ်တိရှိရှိចောင်းကျိုးဆင်ခြင်ပြီးချဲ့ထွင်၍တွေးခေါ်ခြင်းအလေးထားကိုတင် ကျော်လိုက်ပါမယ်ဗျာနောက်တစ်ခုကတော့ဘုရားတပည့်တော်တို့သူတေနဘာရာပြန်နဲ့စာအုပ်ထုတ်ဝေးဌာနအကြောင်းမိတ်ဆက်ပဲဖြစ်ပါတယ်ဗျာဘုရားတပည့်တော်တို့နိုင်ငံတော်ပြည့်တိဌာနတက္ကသိုလ်ကြီးများမှာတင် ပြရပြီတော်တို့သူတေနဘာရာပြန်နဲ့စာအုပ်ထုတ်ဝေးဌာနရဲ့လုပ်ငန်းတာဝန်များကတော့နိုင်ငံတော်ပြည့်တိဌာနတက္ကသိုလ်များကပြည့်အတိဓမ္မစာပေများကိုပြည်တွင်းပြည်ပတို့ကြကြပြန့်ပြန့်ထုတ်ဝေဖြန့်ချိနိုင်ရန်နိုင်ငံတော်ပြည့်တိဌာနတက္ကသိုလ်များ၌ဗုဒ္ဓတာရဏတော်ဆံရှားပါတော်ကျမ်းစာများထုတ်ဝေနိုင်ရေးစာတင်သားများအတွက်လိုအပ်သောပြဋ္ဌာန်းကျမ်းစာများထုတ်ဝေဖြန့်ချိနိုင်ရေးတက္ကသိုလ်နှစ်
Academic reputation, employer reputation, student to faculty ratio, research citations per faculty member,
Proportion of international faculty, proportion of international students to keep out of here. Teacher Chow Chama, to the Nalunga, Nasa Yaka, Nunkamia, Bawinira, Pimia, Mapi Baratia. Now to Kuaro, Times Higher Education, Y University Rankings, Nipsi Baratia, to my Chang Najet Bawin Maratia. Teaching, Research, Research Citations, International Outlook, Industry, Income, the Webpi Baratia. Tisanea, to the Nalunga, a check. Yakai Nong Chow said, Kamia, Bawinira, Pimia, Mapi Baratia. Now Senator Kuaro, Academy ranking of Y University ဖြစ် ပါ တယ် ဗျာ သူ ကို Shanghai ranking စနစ် လို့ လည်း ခေါ် ပါ တယ် ဗျာ သူ မှာ အချက် 6 ချက် ပါဝင် ပါ တယ် ဗျာ alumni awards highly cited researchers papers in nature and science papers index per capita performance တို့ ဖြစ် ပါ တယ် ဗျာ ဒီ စနစ် အရာ သုတေသန လုပ်ငန်း ဟာ ရာခိုင် နှုန်း 60 ခန့်မြောက် ပါဝင် နေ တာ တွေ့ မြင် ရ မှာ ဖြစ် ပါ တယ် ဗျာ နောက် တစ်ခု ကတော့ ဖျားတပြီတော်တို့သူတေသနဘာသာပြန်နှင့်စာအုပ်ထုတ်ဝေရေဌာနအနေဖြင့်သူတေတီများလေ့လာနိုင်ရန်အတွက်ရှေးဟောင်းစာမူများပေးစာများမနေပြန်လည်၍ရိုက်နှိပ်ထားတဲ့စာအုပ်စည်းရမယ်ဖြစ်ပါတယ်ဗျာဒီကတော့မဖတ်ပြတော့ပါဘူးဗျာဤကုန်းချုပ်အနေအားဖြင့်သူတေသနလုပ်ငန်းဆိုတာတက်ဂရုတခုဤအဆင့်အတန်းတက်ဂရုတခုဤဂုံတိတ်ခါအတွက်လွန်စွာမှပင်အရေးပါလာပါတယ်ဗျာတို့ဖြစ်၍တာနာတက်ဂရုကြီးများတွင်သူတေသနဘ
ဖျားတပည့်တော်ရဲ့စာရံကိုဏိကုံးချုပ်ပါတယ်ဗျာ။ဣဇာရဏေပတ်သက်၍မော်ဒီတော်ဆရာတော်ဒေါက်တာဗဒ္ဒန္ဒဆန္ဒဝရဌာနမူတုရေသနာဘာသာပြန်နှင့်သာဝထဝေယေဌာနမှာအကြံပြုသုံးသပ်ဆွေးနွေးပေးပါရန်ရိုသေးစွာလျှောက်ထားမှန်ကြားပါသည်ဖျား။နာရမယ့်အချိန်ရောက်ပြီဆိုတော့ ကျွန်တော်များလည်းခန်းညောင်းပြီနားလည်းညောင်းတော့ပဲအဲ့တော့တပည့်တော်ဒီစာရန်နဲ့ပတ်သက်ပြီးတော့အခုအရှင်ပြန်များအခုတပည့်တော်တို့ဒီကို မိတ်ဆက်ပေါ့နောက်နံပါတ်3ကကြတော့ဒီတက်ကသူယူနီဘာစီတီအဆင့်ရန်ကင်းစနစ်ဒါကဘာမှာတတ်မှတ်ထားတဲ့စနစ်တွေကိုဒါချုပ်ပြီးတော့ပြောတော့တာပေါ့ဆိုတော့ဒီ3မျိုးပေါ့အဲ့တော့အခုရှင်ပြန်များအားလုံးတပည့်တော်ဒီနေ့လျှောက်ထားလို့တာကဒီကနေ့ကျင်းပလိုက်တဲ့ဒီဌာနပေါင်းစုံယူနီဘာစီတီဒီဗလော့ပ်မန့်ပရိုဂရမ်ပေါ့ဒီတက်ကသူဖုန်ချိုရေး တူတေသနာစာရန်ဖတ်ပွဲဆိုပြီးတော့ဒီပွဲကြီးကျင်းပလိုက်တာဟာဆရာနဲ့တပည့်ညီညွတ်မှုကိုပြတာပဲမိခွန်းရှင်နဲ့အဖြစ်ရှင်ညီညွတ်မှုကိုပြတာပဲတပည့်တော်အခုဒီအဆင့်တင်တဲ့ဒီဆောင်းပါးထဲမှာဒီစာရန်ထဲမှာပါပြီးသားဖြစ်ပါတယ်ယူနီဘာစီတီအဆင့်ပညာရေးစနစ်တခုကိုရန်တော့မယ်လဲတော့မယ်ဆိုလို့ရှိရင် ဆင်ပြားများအားလုံးမနေ့ခေါနာရွေးရနေပြီးတော့အခုဒီချိန်ထိအောင်ညီညွတ်ညွတ်နဲ့အခုလိုဒီမောမောနဲ့ပျော်ပျော်ရွှင်ရွှင်နဲ့အခုလိုလှိုက်လှိုက်လှန်လှန်နဲ့ပါဝင်ပြီးတော့ဆွေးနွေးကြတာဝိုင်းပြီးတော့အခုလိုမျိုးအပြေရှားကြတာဒါဟာတက္ကသိုလ်ရဲ့လုပ်ငန်းတစ်ခုပါဗျာ။နောက် ဒုတိယအချက်ဖြစ်တဲ့ရှယ်ဗီရှင်ဘော။ရှယ်ဗီရှင်ဆိုတာကိုစာရန်ရှင်များတို့ရဲ့အယူဆတို့ရဲ့အတွေးခေါ်တို့မြင်တဲ့အမြင်ကို ရှင်ပြားများကိုဒီနေ့တာရှယ်ယာရင်းလောက်တာပါပဲအဲ့လိုရှယ်ယာရင်းလောက်လိုက်တဲ့ဒီကနေ့ရှယ်ယာမှုတွေဟာ တယောက်နဲ့တယောက်တဦးနဲ့တဦးတပါးနဲ့တပါးအခုလိုအယူဆတွေညှိနှိုင်းတာဟာတပည့်တော်တို့တက္ကသိုလ်တစ်ခုရဲ့တာအခုအစဉ်အတန်းတစ်ခုဖြစ်ပါတယ်ဗျာ။နောက် systematic thinking လို့ခေါ်တဲ့ယူနီဘာစီတီအဆင့်တက္ကသိုလ်အဆင့်တပည့်တော်ပညာရပ်တစ်ခုကိုလေ့လာတဲ့အခါမှာ systematic thinking ဖြစ်အောင် systematic thinking ကိုလုပ်တတ်အောင်လေ့ကျင့်ပေးတာဖြစ်တဲ့အတွက်အရှင်ပြားများဒီနေ့ presenter များ speaker များဒီနေ့တင်ပြသွားတဲ့ presentation တွေအားလုံးကိုကြည့်လိုက်တဲ့အခါမှာ
สนิทจะเตรียมจัดธารากูตุยยาวาเลยแต่ว่ามาสกุลซาซองตะคุซาดันตะคุมาดูยารู้ชั่วๆเราไม่ใช่ว่าอุปยาเรศเราเลยไม่ใช่ว่าอารมณ์ฮะดูยารู้เบี้ยเนาะตุเรศนามีสิ่งเนี่ยจีเรียกขามาตุเรศน่ะมีลงเนี่ยจีเรียกขามาสิ่งที่เรารู้ดูยารู้ชั่วๆจังมาเลยนะเจ้าที่กันนี่ซาดันนี่อารมณ์ฮะสิสเต็มเวทเต็งกิ้งเส้นดูยารู้ยูนิเวอร์ซิตี้เส้นปัญญาเยอะตะคุเลเวอร์เดียกขามา ลองเอ็มดามาอัตโนเวเน่เด็กตัวเด็กคู่เดียร์ดูยารู้ยานอเมียยี่โจชีเดียร์ดูยารู้ลุยเช่าท่าจังมาเลยน้าดูยารู้รีซาร์เนี่ยมาป่าเรียดได้ยูนิเวอร์ซิตี้เด็กคู่รันเนี่ยค่ะเด็กตัวเด็กคู่รันเนี่ยค่ะมาอเมียเนี่ยเจียมมังตันนายบุอเมียเนี่ยเชคเซนนายบุอเมียเนี่ยดูยารู้ว่าจะเอโน่ป่าวเอ็มปัตเตอร์นายบุสุดเลยดีจีเวจักกันนั่นแหละเด็กไพรมารีพัฟฟ์สเชปาร์เลยเพีย แล้วเจ้าดีวอร์ดีปัปปัสก็ดีวอร์ดว่าเนี่ยชีพยาวลมีอาวาวแล้วเจ้ากูดีเรียกมาดูสารนิเทศเตรียมจัดตัวเรียดได้เรนกิ้งตั้งมาเดือนนี้มาคิวเอสเรนกิ้งโลกอเรียประมาณตั้งแต่เรคิวเอสเรนกิ้งโลกอเรียควอลิฟิเคชันสแตนดาร์ดยี่ตัวไปตั้งแต่เรนี้มาดีวอร์ดกูลมอยู่ตัวเดือนนั้นลงงานนี่ฮะนั่นแปลว่าชีทางงานนี่วิโรปาวันนี่ละตัวยามาเชื่อไปเลยกูดีวอร์ดกูคิวเอสนี่ฮะดีวอร์ดกูยูนิเวอร์ซิตี้ ranking ก็ตั้งมาเด็กค่ะกูจังดูจังตามีอ่ะกูยาชีทาร์เร็ปเว่ยาชีทาร์เร็ปยี่เช่นนี่ฮะแต่ฉันตัวเด็กตัวเด็กชาตัวนี่อ่ะแต่ฉันตัวทนายเนี่ยเช็คเส้นนายมือชิมชิสุดเลยลมอยู่ตั้งแต่อะไรเช่นไปเลยแล้วกูเรียกว่ารู้ดีตาดันนะเด็กตัวจีดีฮะตาดันนะเด็กตัวจีดีกันเนี่ยปีไรเดียดีบุ้ยเลยฮะเช่นพยายามดีบีรุ่นเป็ดเด็กตัวมาเป็ดตัวเป็ดพวกเอซิมาเป็ดตัวเด็กว่ารู้ดีตาดันนะเด็กตัวจีกับปีอะไรเดียดี บีเอบุรีเซมพ่อแบบเชี่ยเอ็มเอบุรีเซมพ่อแบบเชี่ยเชี่ยบีเอชีจะมาบาร์กูแบบเชี่ยเชี่ยดีพ่อเรียอาลงฮะเชี่ยพยายามจะด้วยดีว่ารู้ดีเด็กตัวยี่เรียนในวิโรอเมริกันจะปีไหนมาเลยแล้วจังดีว่ารู้ดียี่เรียนมาเราดีว่ารู้นับว่าดีเด็กตัวยี่เดียฮะย้อนเราฟาสต์เกรย์ปอนด์นอปรามาเนียกันในวิโรอคุชินีว่าดีเดียพี่เอริลูเวอินเตอร์เนชั่นแนลเซ็งก์ดีว่ารู้ตัวเรียกขามาจารอเลยอคุดีว่ารู้เย่แต่เบรดีแต่ชุดดีว่ารู้ต
Madriya buere ne tachane ya ma tua biro amfiri baragu PhD buere ko darai join lo ya bi sura ti ya bare phya tabi ro ye aku thira wara tak tu ga wini pamauk ka di dr parami ye tabi ro na pa tabi ro na pa ti di tak tu yi ga pe lai te tabi ro tak tu di tadana tak tu yi ga pe lai te ma Buddhism Bueko, do you are a me pupil? I mean, Buddhism Bueko, do you are a Piabima? D. The Chan Nanganadu, Jangera. Hello, Jangera, Chitta, the Yoru, Dana Tego, Ya, be like that, be a Bue, M. E. Buedo, D. Guaranti, Chitta, Joyano, do you are a Tego, Yan, if you are Billet at the Bueriha, Nanganaga Tego, Mario, Chiselo, Yare, do you are Luli, Shoutaja Mare, Rajamulo, QS. Ranking ia review itu tamat dek kamar review di dek tu jadi dah dek tu asyik review itu tamat lo ya wara negara kamar review check selo ya dek lo review shout aja mana dah asyik. Now jadi review check ingat gua doa pun jadi apa pihak? Pun jadi apa pihak? Hello review aku shout aja negara review dek tu ur sebaro penyaji akhirnya ranking ni tamat dek kamar tu jadi review tamat tinggi dek di penyaji dia. Amnya dua. Aku dah kedua cina cik selalu yari penyayat di pesat dia Raja Mula Risa dan Sien Tempiara di Chong Yari ha Sienpiaru Alung dikendi Lusya dia Lusya mu Alung ni patah ni dia Sienpiaru Riyaru Alung dikendi Lusya ni dia Lusya mu jini patah bido Dikendi Lusya dia Lusya mu di Ya ya no Riyaru di dek dua dua Miayi Jidu Siwa dia Miayi Tambu Siwa dia Alu Tambu Si dia dua cao Sienpiaru Alung Aku belum jauh pawai pilih tu, jadi tu cemara lo jauh jaya ni. Video yang tungtak cekon di kong cok barai, cemara mana media sih dah ule, media bija apa ya? Apa yang apa ya? Video order dah apa ya? Jangan nak baca apa ya? Video megong memegang nengai cok pun jua apa ya? Video lo. Di yang orang punya pada video ini di sarang papa ada kau yang ada, lalu mula jadi tema. Jadi video lungen depan ini, opu mula ni, ada jenis yang sila dan shout awak. Jadi mal, ada yang cawan ada lungen di
ဟိုတက်တက်ကြွားကြွားဆွေးနွေးနေတာမြင်ရတဲ့အတွက်ကြောင့်မလို့ဒီတကယ်ကိုပဲသူတို့ဟိုအားတက်ပါတယ်ဖျားဒါကြောင့်မလို့ဒီဖိတ်ပေးတဲ့ဆရာတော်ဖျားများကိုလည်းအလွန်တန်ကျေးဇူးတင်ပါတယ်ဖျားဒါလေးကိုလည်းရန်ကုန်ဆရာတော်များအဖွဲ့ကပြောပေးစီခြင်းပဲလို့သူတို့ထင်လို့ပါဖျားတပည့်တော်မိကုန်းကဖျားအခုဝင်းစာရံကိုချုံလိုက်တဲ့အခါကျတော့နောက်ဆုံးသူတို့ကသူတွေသနာရေးကြည့်တယ်ပေါ့ဖျားသူတွေသနာရ
ตุริตนาบลาวไขมาตะเลตุริตนาบลาวโหตอดๆเปียงๆตอดๆคักๆရှိတယ်လဲဆိုတာကိုမူတီပြီးတော့ဒါအဖေးတဲ့ပုံစံကိုဖြစ်နေတယ်ဗောဗျာအဲ့တော့တခါဒီဘက်ခင်มาလဲပဲတို့ရူကဟိုအကုန်လုံးကနေပညာတွေတိုးတက်လာတယ်ဘာသာရဲ့၄လာမှုတွေတိုးတက်လာတဲ့အခါကျတော့အเจ้าရတခုလေးလာတဲ့အခါမှာဟိုဗုဒ္ဓဘာသာရှုထောင့်တခုတည်းမဟုတ်ဘဲနဲ့ရှုထောင့်ပေါင်းစုံကနေပြီးတော့အတွေးခေါ်လူမှုရေးစသည်အဖြစ်ဗော
ตุริธนาปีดันตุริธนาเมษีเนี่ยไต่ฉะไล่ได้คําอ่ะตะชู่มะไข่มาได้หาริอ่ะจะตัวได้เออตะบี้รอช่องจินเนี่ยอุตสาหกบ่เผียตะบี้รอรู้กาตุริธนากูตอกๆเปียงๆไข่ๆมามาตะแกโหตุริธนาเมษีเนี่ยจี้พี่รอมะไข่มาได้หาเป่แม่ปုံซันမျိုးเนี่ยตะบี้รอรู้กาตุริธนากูไข่มามาเลิกจักมั้ยสู้ว่าတော့เผียดิบ้านมาเลยเวตะบี้รอรู้กาทีร้านวราเยสันนงนี่กูทิ้งทิ้งอ่ะเลยบ่เผียทีร้านวราเบลีกูตะบี้รอจําโหทา အခုဒီကျန်တဲ့ဥမာထားပါဗျာအခုဒီနေ့ဘေခုနေကိစ္စဆိုရင်ပဲဒါဆရာတော်တွေတို့ traditional ရဲ့လက္ခဏာတွေဥစားဘေခုနေတာနာရှိလာခွင့်ရှိတော့ဘောဗျာအဲသို့တော့တို့တို့ဓမ္မဒုတာစာရန်ဖတ်ပေါ်တော့ဆရာတော်ဥဒ္ဓမတိတ္တရဲ့ဟိုကိုမန့်ကိုနားထောင်မှုပါတယ်ဗျာအဲသူကတော့ကိုရှေးတုန်းကဆရာတော်ကြီးလေဘေခုနေတာသနောပရိသတ်ကျမ်းပါညာစသည်အပြင်ရေးခဲ့ကြတယ်ဒီဆရာတော်ကြီးလေပဲတကယ်စာတတ်ပိတတ်
ဒီထေရဝါဒဆန်တို့ထိန်းတဲ့ဥစ္စာကဘလောက်ဒီလိုကအတိုင်းတာပမာဏအထိသွားတင်တယ်လေပေါ့ဗျာဒါဥစဉ်ရဲ့အမြင်ကိုဟိုဘာမှမထောက်ထားဘဲနဲ့ဥစဉ်ပါစနေအမြင်ကိုတော့ခါခါလေးပေါ့ဗျာတပြီတော့ဘယ်အထိဒီလိုအကယ်ဒမီစံတင်တယ်လေဘယ်အတိုင်းအထိထေရဝါဒဆန်တို့ထေရဝါဒဘယ်လူကိုထိန်းသိမ်းတင်တယ်လေပေါ့ဗျာဥစဉ်ရဲ့အမြင်လေးတပြီတော့အဲနားကျင်ပါလေဗျာထေရဝါဒအမြင်ဆိုရမှာဗ
ဒီလိုဆိုတော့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 
ทีละวาระก็เบเส้นที่ทิ้งได้ยามมาเลยสุดาก็รอที่วิธีการไล่ยี่สิบวิดาเว้ยแล้วที่วิธีการไล่ยี่ที่วิโรว่ามาเปลี่ยวเปลี่ยวทิ้งได้ยามมาบ่แล้วนี่ป้องงาลองสุดาก็รอภาษาเปลี่ยวไปสิละเป็นรูปแบบมาดันสิละมันสิบ่ภาษาเปลี่ยวเลยเปลี่ยวจระวะแล้วที่ละวาระที่วิโรเบเส้นที่ยามทิ้งมาเลยสุดาก็รอที่วิโรก็ว่าดีดีเว้ยทิ้งเสียจริงนะบ่เบี้ยที่รู้ไปเช่าท่าจังมาเลยจริงจริงมาเลย มิงลาบาเพียทวีโรก็รอสโลรันนี่เดินนั่นดาเช่นเดียนันนามีพิบาร์เพียทวีโรเมจินาก็ตุลีเดินนั่งลงงานนี่มีอาดุงาสั่นเลลีลาไลซานนายมูเช่นมีอันนี่เนี่ยเป็นรูสปูรีติงินีปีนัยมาเดลเพียทวีโรว่าฐานะนี่เนี่ยรอเพียทวีโรว่าฐานะก็ติงใจสัญญาฐานะมารอบ่าวเงินน้ำหูบ่าวเพียทำไมไม่รู้ทวีโรว่าที่ตุลีเดินนั่งลงงานเนี่ยประเดี๋ยว เดี๋ยวนั้นเดี๋ยวเลยเว้ยโอ้เชียงบ้านเราเนี่ยเตะยาวผู้จำเป็นจะมาเลยพี่นะวิโรเลยเว้ยดีท่านาไรมาเลยเว้ยทุเรียนนั่งลงงานเนี่ยประเดี๋ยวดีลงนี่ราชีมาเลยพี่แสดงพระบุญจันทร์บาราดีท่านาไรบ่พี่อะไรมาเลยเว้ยป่าวเวมุโอ้จำเป็นจะมาเลยพี่นอกจากคุยอะไรดูเลยกูลีลาเจเนสกันเนาะพี่ยูจูมาเลยเว้ยชาลุยาบาร์เลยพี่แม่มาเดี๋ยววิโร ตะคู่ว่าลีลานี่ฮะเลยตะคู่ชีวะเลยพี่ฮะเดาดาวันน่าตีดีทำอะไรพี่ฮะยังงงนับบัตรยูจูมาเดินทาราข้างไรเดินทาราชีวะเลยพี่ฮะอะไรเลยเว้ยลีลาจิโรยาวเลยพี่ฮะมามาจิโรมาเลยพี่ฮะ
ပြီးတော့တာနာတက္ကသီလဓမ္မစရာတန်ပထမနှစ်မှာသင်ယူနေတဲ့ဓမ္မပါဠိဖြစ်ပါတယ်ဗျာတက္ကသိုလ်အများကြီးစဉ်းတန်းကိုခွဲခြားရာတွင်သူတေသာလုပ်ငန်းသည်အဓိကကြာတော့နေရာမှာဘာဝင်ရရှိပါသည်ဆိုတာပါတယ်ဗျာတက္ကသိုလ်တခုမှာသူတေသာလုပ်ငန်းဟာဘယ်လောက်ထိအရေးပါလဲဆိုတာဆရာတော်ဘုရားနေနဲ့မိန့်ကြမိပါဗျာတပည့်တော်အမြင်နဲ့ဆိုတော့ဗျာသူတေသာလုပ်ငန်းဆိုတာတက္ကသိုလ်တခုရဲ့အသက်တ
subject ku baraya tu ku go ate sait le la pi raw ma new knowledge po bhududa atit de atwe myin atit de ya aw lou ya da phit par de phya ta kae lo tu de na long ngan da ma shi raw bu so lo shin bhududa atit de atwe kho atit de tu pi raw ma ti song twa ma phit par de phya da jaw ma lo a lo bhududa atit de atwe kho atit de ma shi raw bu so lo shin tu pi raw critical thinking lo kho de ho we pan atwe kho nai zwan ni collaboration lo kho de su bang saung ya nai zwan ni creativity lo kho de ti twin phan di nai zwan ni bo phya dia ri yoe yoe twa ma phya da jaw ma lo tu pi raw lo ye tu te dana long ngan so da ha tet ko lo tu khu atwa atet ta mya a ye chi de lo bae phye cha chin ma phya chee de ma phya ဒီလိုဘောရတက်ကတူကဩဘာသာပါဗျာဆိုတော့ညီတော်လို့ပဲပြောပါဘောနော်ညီရောရှင်ပြောတော့တာသူတည်နာကဒီတက်ကတူတစ်ခုရဲ့အသက်ဟဲ့တက်ကတူမှာဒါအရေးပါတယ်ဆိုတာဘောနော်ဒီဆရာတော်လည်းမိန့်သွားတယ်ဘောနော်သူတည်နာလုပ်တဲ့အခါမှာသူတည်နာနီးစနစ်တည်းရဲ့ရေးပါဘောနောက်ကျတော့စတရက်မက်တစ်သင်ကင်းအစားရှိချက်တွေလည်းပါတာဘောနော်ဆိုတော့ ဒီကခုကတခြားဟာတွေကတခြားယူမပြောလို့ပါဘူးဗျာ။ဒါရှင်ကဟိုသူတည်နာနဲ့ကျမ်းမြူဌာနကလည်းဖြစ်တယ်ဆိုတော့ဒီချက်ပေါ့။ဒီချက်ဒီစာတန်းကိုရေးတဲ့အခါမှာပေါ့နော်။ဒီသူတည်နာနီးစနစ်တွေဘယ်လောက်ထိတုံးလဲပေါ့။သူတည်နာကောင်းတဲ့ရွေးတာအစားပေါ့နော်။ကောင်းတဲ့မှာဘာတွေပါမလဲဘယ်လို criteria ဒီတိုင်းပဲလက်စပဲထူရလားအချိကာကိုစတိုင်နဲ့ရေးရလားအပီစတိုင်နဲ့ရေးရလားအဲ့မို့မြန်မာနီးမြန်မာမြန်မာသားသူတည်နာဌာနထုတ်ထားတဲ့သူတည်နာနဲ့ကျမ်းမြူနီးစနစ်တိုင်းရေးရလားဗောနော်အဲ့လိုလေတို့သိကျင်တာပါဗျာမှန်ပါဗျာဒါပြီးတော့ဒီအခုကစာတန်းဖတ်ပွဲအတွက်ပဲဖြစ်လို့ဒီတိုင်းရေးလိုက်တာပါဗျာဒါပြီးတော့စာတန်းနဲ့ရေးတဲ့အခါမှာတော့ဒီလိုလက်စွဲစာအုပ်တွေထုတ်ထားရှိပါတယ်ဗျာအဲ
ူကျန်းတော့တွေ့တယ်ဗောနော်အဲ့ဒီကနေစနေတိုင်းရေးထားဒါနဲ့နဲ့ကွဲလွဲနေရဆိုတော့မေးကြပါဗျာမောင်ကျေးဇူးတင်ပါတယ်ခင်ကျေးဇူးပါခင်ဒါဒီတော့မေခွန်းလေးမေခွန်းပြပါဗျာ။ဘုရားတပည့်တော်ကတော့သာသနာတက္ကသီလဓမ္မသတိယသရုပ်ထနှစ်မှာပညာသင်ယူနေတဲ့အရှင်သိခဝရပဲဖြစ်ပါတယ်ခင်ဗျာ။ဒီတော့မေလို့တဲ့အကြောင်းအရာကတော့တက္ကသိုလ်တစ်ခုရဲ့အစံအတန်းကိုရန်ကက်စနစ်နဲ့တိုင်းတားတယ်လို့ဆိုပါတယ်ခင်ဗျာ။အဲ့ဒီရန်ကက်စနစ်တွေကယခုချိန်မှာဆိုလို့ရှိရင်ဘယ်တက္ကသိုလ်တွေကထိတ်ဆုံးမှရပ်တည်နေတယ်ဆိုတော့အဲ့ဒါခေချပေးသလိုပါခင်ဗျာ။မှန်ပါဗျာတပည့်တော်ဒီစနစ်တွေကိုလေ့လာတော့ငါတော့ဒီတက္ကသိုလ်တွေကိုလည်းပဲကြည့်ခဲ့မိပါတယ်ခင်ဗျာအဲ့ဒီအချိန်မှာဒီ QSY University ranking စနစ်အရဆိုတော့အဲ United States က Massachusetts တက္ကသိုလ်ပေါ့ဗျာ Massachusetts MIT ထင်တယ်ဗျာ Massachusetts Institute Technology ထင်ပါတယ်ဗျာအဲ့တက္ကသိုလ်ကထိတ်ဆုံးမှရှိပါတယ်ဗျာသူ့အောက်မှာတော့ဒီ Oxford တက္ကသိုလ်တို့ဒီအစင်တိုင်းရှိပါတယ်ဗျာ Harvard တက္ကသိုလ်တို့ Stanford တက္ကသိုလ်တို့ရှိပါတယ်ဗျာကျန်တဲ့ဒီ ranking စနစ်တွေမှာလည်းပဲထိုင်းကျန်တဲ့ ranking စနစ်နှစ်ခုမှာလည်းပဲဒီပါရုဒခေါင်းစဉ်တွေအစင်လေးတွေဒါနည်းနည်းပါးပါးလွဲတာပါဗျာကျန်တဲ့ဟာတွေကတော့ဒီတက္ကသိုလ်10ခုဆိုလို့ရှိရင်ဒီတက္ကသိုလ်ပဲဒီထိပ်တန်း10ခုမှာအဲ့လိုပါဝင်နေတာကိုတွေ့ပါတယ်ဗျာတပည့်တော်တို့ဒီ QS Wage University ranking စနစ်အရာပြောမယ်ဆိုရင်တပည့်တော်တို့အာရှတိုက်ထဲမှာရှာရှာပါးပါဝင်နေတာကတော့ဒီစင်ကာပူက
national tech group of Singapore Muda tech group. A tech group could have power in it. We are right here. The mafia, Pijabi, the Jesus, the mafia. Now time, Megan, the Kunin, a Sabido, Madrid, or Major Madrid. And I got a euro 2 days, not a year yet, so we don't need you to have a pia. Every time, Saturday and Damia, I do a low, I thought, Pia Tanjan, I'm not told with Pianchi, and I used to check Bashi, whatever. I don't know, but the beetle. สาธารณะเนี่ยตัวรู้ว่าตัวประธานจ้างตัวเลยกูไปรอเขาเนี่ยทวีพันชิมไปรู้ที่เดินชี้ได้สวยจังหวะที่เราที่เจมาร์เลยพี่ยาแล้วที่เดินพี่จ้าบีดมัวพี่ยาบัจเจอลูกค้าในบ้านเลยพี่ยาแต่มาพี่ยาเต้าทวีด้วยบัจเจอลูกค้าน้องชิบาดีเลยพี่ยาแต่มาพี่ยาคุณลูกพี่ยาไปเลยเจดีแต่มาเลยพี่ยา Alam bibi di mana dia? Waktu itu saya rapi, saya bibi ada, tauta, beranda, sandawra, tanamu. Tuduh dina pada biasa, sautu wujud tanah, ciri tu tinggi bajau. Yang biasa lihat abadi pia, sarangan sen kumara indo, tanah zumu. Tuduh dina pada biasa, sautu wujud tanah ali. Sarang pabuai pimjau ye komedi, pue guza, ciri tu tinggi bajau, lihat abadi pia.